ဒီချက်နိုင်ဒီ MGM ဟဲကဲနဲ့ပတ်သက်ပြီးတော့ကျွန်မစိတ်ကျဉ်နှံမှုတွေကိုလည်းရခဲ့ပါတယ်ရှင်ရခဲ့တယ်ဆိုတော့အခုဆရာကြီးကိုပေါ့နော်ပို့ပြီးတော့လည်းအားကိုးယုံကြည်လာတယ်ဒီ MGM ဟဲကဲရဲ့ပေါ့နော်နှွေးထွေးမှုတွေကိုလည်းပို့ပြီးတော့ကျွန်မကအသိမှတ်ပြုပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျမကတော့ရန်ကုန်မြို့ကပေါ့နော်ဒေါက်ခင်မဆွေဖြစ်ပါတယ်ရှင်ရန်ကုန်မြို့ကနေဒီအိန္ဒိယချနိုင်ကို EGE Empire International Company Limited ရန်ကုန်ပေါ့နော်အဲ့ဒီကနေမိတ်ဆက်ပေးတဲ့အတွက်ကြောင့်မို့ကျမအိန္ဒိယနိုင်ငံချနိုင်မြို့ကြီးမှာအသေးကိုလာရောက်ပြသတာဖြစ်ပါတယ်ကျမဘယ်ဆရာဝန်နဲ့ပြသရဲဆိုတော့ဒေါက်တာ S တီရာကာရာဂျန်နဲ့အသေးထုခုဆရာကြီးနဲ့ဒီမှာလာရောက်ပြီးတော့ပြသခြင်းဖြစ်ပါတယ်ဒီချနိုင်ကိုရောက်တဲ့အခါကျတော့ပေါ့နော်ဆရာကြီးကဆရာကြီးနဲ့ပြခြင်းပေါ့နော်ဆရာကြီးရဲ့နှွေးထွေးမှုတွေဆရာကြီးရဲ့သေချာရှင်းပြမှုတွေအဲ့ဒီအောက်မှာပေါ့နော်ကျမကဆရာကြီးနဲ့ပေါ့နော်သေချာပြသပြီးတော့ဆရာကြီးရဲ့အသေးစိတ်ရှင်းပြမှုတွေနဲ့ဆရာကြီးနဲ့ခွဲစိတ်မှုတွေကိုကျမဒီမှာလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်ဒီမှာမတိုင်ခင်မှာလဲကျမရန်ကုန်မှာပေါ့နော်ဒီအသေးနဲ့ပတ်သက်ပြီးတော့2026 April မှာကျမဒီပြသခဲ့ပါသေးတယ်ဒီအသေးနဲ့ပတ်သက်ပြီးတော့ပြသခဲ့ပြီးတော့ခွဲစိတ်မှုတော့မလုပ်ခဲ့ဘူးပေါ့နော်ဒီချက်နိုင်ကိုရောက်တဲ့အခါကျတော့မှဆရာကြီးရဲ့ဆွေးနွေးမှုတဲ့အခါမှာဆရာကြီးရဲ့ဒီကျွမ်းကျင်မှုဆရာကြီးရဲ့နှွေးထွေးမှုပေါ့နော်လူနာပေါ်မှာဆရာကြီးတို့ဒီတင်းဆရာကြီးနဲ့တကွာပေါ့နော်ဒီချက်နိုင်ဒီ MGM ဟဲကဲနဲ့ပတ်သက်ပြီးတော့ကျွန်မစိတ်ကျဉ်နှံမှုတွေကိုလည်းရခဲ့ပါတယ်ရှင်ရခဲ့တယ်ဆိုတော့အခုဆရာကြီးကိုပေါ့နော်ပို့ပြီးတော့လည်းအားကိုးယုံကြည်လာတယ်ဒီ MGM ဟဲကဲရဲ့ပေါ့နော်နှွေးထွေးမှုတွေကိုလည်းပို့ပြီးတော့ကျမကအသိမှတ်ပြုပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့ပေါ့နော်သိမှတ်ပြုတဲ့အပြင်အခုခွဲစိတ်ပြီးတဲ့နောက်ပိုင်းမှာလည်းပေါ့နော်ဆေးဝါးတွေရဲ့ကောင်းမှုတွေကြောင့်ကျမကပေါ့နော်ခွဲတဲ့အနာကနာကျင်မှုမရှိဘူးပြီးတော့အနာကလည်းပေါ့နော်ခွဲပြီးတဲ့အချိန်မှာ3ရက်လောက်နဲ့အနာကျက်သွားတယ်နာကျင်မှုမရှိဘူးဆေးရုံကိုလည်းပေါ့နော်ခွဲပြီးတဲ့အချိန်မှာ4ရက်နောက်တဲ့ကျမတို့ပေါ့နော်ဆင်းခွင့်ပြုခဲ့တယ်ပေါ့နော်ဆင်းလို့ရခဲ့တယ်အခုချိန်မှာလည်းပေါ့နော်ကျမကကျန်းမာပြီးတော့ဒီအသေးနဲ့ပတ်သက်တာတွေဘာမှပေါ့နော်စိုးရိမ်စရာမရှိတော့ဘဲနဲ့ဆရာကြီးရဲ့စောင့်ရှောက်မှုတွေရဲ့အောက်မှာကျမကအခုကပို့ပြီးတော့ပေါ့နော်ကျန်းမာပျော်ရွှင်ပြီးတော့ကျမအဆင်ပြေပြေနဲ့နေခဲ့ရပါတယ်အဲ့ဒါကြောင့်ပေါ့နော်ဒီအားလုံးသော patient တွေကအသေးနဲ့ပတ်သက်တာမှအစပေါ့နော်အခြားယောဂများရှိလို့ရှိရင်လည်း MGM ဟဲကဲကိုအင်ချနိုင်ကိုလာပြီးတော့ပေါ့နော်ကုသဖို့အတွက်ကိုလည်းကျမကဖိတ်ခေါ်ပါတယ်ရှင်